အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်အနေနဲ့ဒီနိုင်ငံခြားမှာသွားပြီးတော့နေထိုင်မှုအခြေချဖို့အတွက်ကိုစဉ်းစားနေတဲ့လူတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့အတွေ့အကြုံပေါ့နော်ကျွန်တော်သွားနေထိုင်ခဲ့တဲ့နိုင်ငံတွေရဲ့အနေအထားပေါ်မူတည်ပြီးတော့ကျွန်တော်ရဲ့အတွေ့အကြုံလေးတွေကိုကျွန်တော် sharing လုပ်ပေးသွားမယ် series ပဲဖြစ်ပါတယ်ဒီ series ကိုကျွန်တော်အပိုင်း1နဲ့3အဲ့လိုပုံစံမျိုးလေးနဲ့ကျွန်တော်ရိုက်ကူးသွားမှာဖြစ်ပြီးတော့ကျွန်တော်ရဲ့ YouTube channel နဲ့ကျွန်တော်ရဲ့ TikTok channel မှာကျွန်တော်တင်ပေးသွားပါမယ်ပထမအဆုံးဒီနေ့ကျွန်တော်ရိုက်ကူးမဲ့နိုင်ငံကတော့အိန္ဒိယနိုင်ငံပေါ့နော်โอเคအိန္ဒိယနိုင်ငံရဲ့အနေအထားအရဆိုလို့ရှိရင်ကျွန်တော်တို့များသောအားဖြင့်မြန်မာနိုင်ငံကနေပြီးတော့အိန္ဒိယမှာသွားပြီးအခြေချနေထိုင်မဲ့လူတွေကတော့ကျွန်တော်တို့ Indian တွေဖြစ်ဖို့များပါတယ်ဒီလိုအခြေအနေမှာကျွန်တော်တို့အိန္ဒိယနိုင်ငံကကျွန်တော်တို့မြန်မာနိုင်ငံကသွားမဲ့လူတွေအတွက်ကိုအဆင်ပြေနိုင်လားမပြေနိုင်ဘူးလားဘလို့အခက်အခဲတွေရှိလဲအိန္ဒိယနိုင်ငံရဲ့ကောင်းကျိုးတွေနဲ့ဆိုးကျိုးတွေပြီးတော့ကျွန်တော်တို့အဆင်ပြေတာတွေမပြေတာတွေကိုကျွန်တော်ဒီဗီဒီယိုမှာဆွေးနွေးသွားမှာဖြစ်ပါတယ်ပထမအဆုံးအနေနဲ့ကျွန်တော်တို့အိန္ဒိယနိုင်ငံကိုသွားမယ်ဆိုလို့ရှိရင်မြန်မာနိုင်ငံကနေပြီးတော့ဟိုနိုင်ငံကိုဗီဇာလိုအပ်ပါတယ်အိန္ဒိယနိုင်ငံကိုဝင်ဖို့ပေါ့နော်ဗီဇာလိုအပ်ပါတယ်ဒီဗီဇာကကျွန်တော်တို့ e-visa ဖြစ်တဲ့အတွက်ကြောင့်မို့လို့ online ကနေပြီးတော့ကိုယ့်အကိုရှောက်လို့ရပါတယ်ဒီဗီဇာရှောက်ပြီးတော့ကျွန်တော်တို့အိန္ဒိယနိုင်ငံကိုသွားမယ်ဆိုလို့ရှိရင်3လနေပြီးတော့တစ်နှစ်ပေါ့နော်တစ်နှစ်ဗီဇာပေးပါတယ်ဒါပေမဲ့3လကို multiple entry ပေါ့နော်3လစီ3လပြည့်ရင်တော့ပြန်ထွက်ပြီးပြန်ဝင်ဒီလိုပုံစံမျိုးနဲ့အိန္ဒိယနိုင်ငံမှာနေလို့ရပါတယ်ပြီးသွားလို့ရှိရင်နောက်တစ်နည်းကတော့ကျွန်တော်တို့ OCI လို့ခေါ်တဲ့အိန္ဒိယနိုင်ငံကထုတ်ပေးတဲ့ passport လို့စာအုပ်လေးတစ်အုပ်ပါဒါကတော့မြန်မာနိုင်ငံမှာရှိတဲ့အိန္ဒိယတန်ယုံမှာကျွန်တော်တို့တွားပြီးတော့လုပ်လို့ရပါတယ်ဒါကိုလုပ်မယ်ဆိုလို့ရှိရင်တော့အကြမ်းမြင့်မြန်မာငွေ320ဝန်းကျင်လောက်320 25သိန်းဝန်းကျင်လောက်ထိကုန်နိုင်ပါတယ်agent နဲ့လုပ်တဲ့ပုံမူတည်ပြီးတော့ကုန်နိုင်ပါတယ်ပေါ့နော်ပြီးသွားလို့ရှိရင်ဒါကကျွန်တော်တို့ဗီဇာအပိုင်းပေါ့နော်ဗီဇာနဲ့ကျွန်တော်တို့သွားမှာပြီးလို့ရှိရင်မဟုတ်ရင် OCI နဲ့သွားမယ် OCI ကတော့ကျွန်တော်တို့အိန္ဒိယနိုင်ငံမှာ long term နေမဲ့လူတွေပေါ့နော်အဓိကကျောင်းသွားတက်တဲ့လူတွေအိန္ဒိယနိုင်ငံမှာအခြေချနေထိုင်မဲ့လူတွေအိန္ဒိယနိုင်ငံမှာစီးပွားရေးလုပ်မဲ့လူတွေအတွက်ကိုဒီ OCI ကအများကြီးအသုံးဝင်ပါလိမ့်မယ်ဒါပေမဲ့ OCI လုပ်ဖို့ကတော့ကျွန်တော်တို့အိန္ဒိယဘယ်လိုပြောမလဲမှတ်ပုံတွေမှာကျွန်တော်တို့အိန္ဒိယဆိုတဲ့အသုံးလုံးပေါ့နော်လူမျိုးဘာသာမှာအိန္ဒိယဆိုတဲ့စကားလုံးပါအောင်ပါရမယ်မပါရင်ကျွန်တော်တို့ OCI မလုပ်ပေးပါဘူးပြီးသွားပြီဆိုလို့ရှိရင် OCI နဲ့ပဲသွားသည်ဖြစ်စေကျွန်တော်တို့ဗီဇာနဲ့ပဲသွားသည်ဖြစ်စေကျွန်တော်တို့အိန္ဒိယနိုင်ငံကိုရောက်ပြီဆိုလို့ရှိရင်ကောင်းတာတွေဆိုးတာတွေအများကြီးစပါပြီ။ဘာဖြစ်လို့ဆိုတော့အိန္ဒိယနိုင်ငံကကျွန်တော်တို့မြန်မာနိုင်ငံနဲ့အိမ်နီးချင်းနိုင်ငံဖြစ်တဲ့ဆိုပေမဲ့မြန်မာနိုင်ငံလူမျိုးကျွန်တော်တို့အတွက်နေသားထိုင်သားကြဖို့အရန်ယူခဲရင်းပါတယ်။ဘာဖြစ်လို့လဲဆိုတော့သူတို့နိုင်ငံမှာကကြတော့ရက်ကွက်တစ်ခုနဲ့တစ်ခုတောင်မှလူနေမှုအဆင့်တန်းတွေအများကြီးကွာဝါတာတွေရှိတယ်။ကျွန်တော်အိန္ဒိယနိုင်ငံကိုရောက်သွားတဲ့အချိန်မှာရက်ကွက်တစ်ခုကနေပြီးတော့အခြားရက်ကွက်တစ်ခုသွားတဲ့အချိန်မှာနိုင်ငံတနိုင်ငံကူးသွားသလို feeling ခံစားရတယ်ဘယ်လိုပြောမလဲစင်ရသားရက်ကွက်တို့တတိရက်ကွက်တို့အဲ့လိုပုံစံမျိုးတွေရှိနေတယ်ပေါ့နော်ရက်ကွက်တစ်ခုနဲ့တစ်ခုကတန်ရှင်းမှုပုံစံလည်းမတူသလို develop လုပ်ထားတဲ့ပုံစံလည်းမတူနေဘူးပြီးသွားပြီဆိုလို့ရှိရင်အိန္ဒိယနိုင်ငံမှာကလက်စားတဲ့ကိစ္စပေါ့နော်လက်ပေးလက်ယူကိစ္စကဒါကတော့နိုင်ငံတော်များများမှာလက်ပေးလက်ယူကိစ္စတော့ရှိတယ်ပေါ့နော်ဒါပေမဲ့အိန္ဒိယနိုင်ငံကတော်တော်ကြီးဆိုးတယ်လို့ပြောလို့ရတယ်တော်တော်ဆိုးပေါ့နော်တော်တော်ဆိုးလက်စားတဲ့ကိစ္စရှိနေတယ်အဲ့တော့ကျွန်တော်တို့ဒီ development တွေကအရန်ကြီးအဆင်မပြေနေတာတွေတွေ့ရတယ်ပေါ့နော်တော်တော်များများနေရာတွေမှာတချို့နေရာကြောင့်လည်းအရန်ကောင်းတယ်ဤပညာတိုးတက်မှုတွေတချို့နေရာတွေမှာပြင်ဆင်လာတဲ့ development တွေအရန်ကြီးကိုတိုးတက်မှုတွေရှိတာတွေလည်းရှိတယ်လုံးဝတိုးတက်မှုမရှိနေတာတွေလည်းရှိတယ်ဒါပေမဲ့တိုးတက်မှုတွေလုပ်ပြီးတော့မှ maintenance မလုပ်တာတွေလည်းအများကြီးတွေ့ရတယ်အိန္ဒိယနိုင်ငံရဲ့အဓိကအားနည်းချက်ကိုကျွန်တော်အနေနဲ့ပြောမယ်ဆိုလို့ရှိရင်တော့အဲ့ဒီ maintenance မလုပ်တာပဲသူတို့က development ဆိုပြီးသူတို့ budget တွေချတယ်လုပ်တယ်ပြီးသွားတယ်ဒါပေမဲ့ maintenance လုံးဝမလုပ်ဘူးအခုကျွန်တော်တို့တိုးဂိတ်တွေပါတယ်ပေါ့နော်မြန်မာနိုင်ငံမှာဆိုတိုးဂိတ်တွေပါတယ်ကြည်လိုက်လုံးဝဘယ်လိုပြောမလဲဘယ်လိုပြောမလဲစင်ကာပူတို့ဘာလို့ပုံစံမျိုးလုံးဝကြီးတန်းပြန့်နေတယ်မဟုတ်ဘူးဆိုရင်တော့မှပဲတန့်တယ်ကျွန်တော်တို့မြန်မာနိုင်ငံမှာတိုးဂိတ်တွေပါတယ်ဆိုတာဒါပေမဲ့သူတို့စီမှာတိုးဂိတ်ကလုံးဝမသိဘူးစစ်ဖြစ်ထားတဲ့တိုးဂိတ်ပုံစံအနေထားရှိတာလုံးဝမီးခိုးတွေပါတယ်မီးခိုးမိုင်းတွေရောဘာတွေရောရှုပ်ချက်ခန့်နေပါတော့အဲ့လိုပုံစံမျိုးပေါ့နော်maintenance တေချာမလုပ်တဲ့နိုင်ငံတွေမှာအိန္ဒိယနိုင်ငံကပါတယ်ပေါ့နော် development ကတော့ share လုပ်တာသူတို့ကဟိုဟာတွေလုပ်တယ်ဒီဟာတွေလုပ်တယ်သူတို့ဒီမှာနီးပညာ development တွေပါတယ်အများကြီးပေါ့နော် project အစုံသူတို့ချပြီးတော့သူတို့တွေဒီ development ကတော့အများကြီးလုပ်ကြတယ်ဒါပေမဲ့အဲ့လိုမျိုး maintenance ကိုသူတို့တေချာလေးမလုပ်တာကိုကျွန်တော်တို့အနေနဲ့တွေ့ရတယ်ပြီးတော့နောက်အဲ့သွားလို့ရှိရင် language ပြဿနာပေါ့နော်အိန္ဒိယနိုင်ငံကမြန်မာနိုင်ငံလိုမျိုးမြန်မာ language တစ်ခုတည်းကိုနေရာတကာမှာသုံးတာမဟုတ်ပဲねသူတို့ပြည်နယ်အလိုက်သူတို့language တစ်ခုစီသုံးနေတာပေါ့နော်အခုကျွန်တော်တို့မြန်မာနိုင်ငံဥပမာပေးပြောမှဆိုရင်ရန်ကုန်မှာမြန်မာဘာသာစကားပြောတယ်ဗမာစကားပြောတယ်ပေါ့နော်ဗမာစကားပြောပြီးတော့ရှမ်းပြည်ရောက်လို့ရှိရင်ရှမ်းစကားပြောတယ်ကရင်ပြည်ရောက်ရင်ကရင်စကားပြောတယ်ဆိုလို့ရှိရင်ဘယ်လိုနေမလဲပေါ့နော်အဲ့လိုပုံစံမျိုးအိန္ဒိယနိုင်ငံမှာသူတို့ general language တစ်ခုမရှိဘူးတော်တော်များများတော့တမနာလူရောက်လို့ရှိရင်တမနာစကားပြောတယ်အန္တရာရောက်လို့ရှိရင်အန္တရာစကားပြောတယ်ကဲရလာရောက်ရင်ကဲရလာစကားပြောတယ်သူကအဲ့လိုပုံစံသွားနေတာသူကအဲ့လိုမျိုးဆိုတော့ language ပြဿနာကကြီးကြီးမားမားအိန္ဒိယမှာရှိတဲ့ပြဿနာတစ်ခုလို့ကျွန်တော်မြင်တယ်
ကိုသွားမဲ့ပြည်နယ်ပေါ်မူတည်ပြီးတော့ကိုတက်တဲ့ language စကားနဲ့ကိုအခြေခံပြီးသွားမှရမယ်ပေါ့နော်ကျွန်တော်တို့ဒီ Tamil စကားတက်တဲ့လူတွေဆို Tamil Nadu ဘက်သွားKerala စကားတက်တဲ့လူတွေဆို Kerala ဘက်သွားပေါ့နော်အဲ့လိုမျိုးဟိုမှာအင်္ဂလိပ်စကားကိုတွင်တွင်ကြဲကြဲသုံးတာရှိတယ်အိန္ဒိယနိုင်ငံကပေါ့နော်သူတို့ဒီမှာအင်္ဂလိပ်ကတော့အရင်ကောင်းတယ်တော်တော်များများဒီလုံးဝဟိုစာမတက်ဘူးဆိုတဲ့လူလောက်တော့မှအင်္ဂလိပ်စကားကောင်းကောင်းမွန်မွန်သုံးနိုင်တာကိုကျွန်တော်အနေနဲ့တွေ့လာရတယ်အဲ့တော့ဟို tourism အရင် develop ဖြစ်တဲ့နိုင်ငံလည်းဖြစ်တာအကြောင်းထင်ပါတယ်ကျွန်တော်ထင်တော့လေဟိုဈေးရောက်တဲ့လူအားဆိုင်အင်္ဂလိပ်စကားပြောနိုင်တဲ့ level လောက်မှရှိနေတယ်အဲ့လိုမျိုးဆိုတော့အင်္ဂလိပ်စကားတက်တယ်ဆိုရင်တော့ကိုကြိုက်တဲ့နေရာသွားကိုအတွက်အဆင်ပြေတယ်ပေါ့နော်နောက်တစ်ခုကကြတော့ကျွန်တော်တို့အနေနဲ့အစားအသောက်ပိုင်းမှာလည်းအရန်ကြီးအဆက်ကိုသုံးတာတွေ့ရတယ်အခိုင်ကြလို့ရှိရင်စားအနေနဲ့မျက်ရည်ပါစတော့ကြာအဲ့လိုပုံစံမျိုးပေါ့နော်ကျွန်တော်တို့ဆိုတချို့စားတော့ဆိုင်တွေသွားထိုင်နေစားတယ်ခါတဲ့မျက်ရည်ပါစတော့ကြတဲ့အနေအထားတွေဖြစ်တာပေါ့နော်ဟိုအဆက်ကအရန်သုံးတာကျွန်တော်တို့ရန်ကုန်မှာကျတော့အဲ့လောက်ကြီးအဆက်စားရတယ်မှာလည်းမပါတော့လေတုံ normal စားနေတဲ့လူတွေဆိုတော့ဟိုမှာသွားတော့လုံးဝအဆက်ကဆက်တူးနေတာလုံးဝမျက်ရည်ပါစတော့ကြတဲ့အနေအထားတွေဖြစ်တယ်ဒါတော့မှကျွန်တော်တို့ပုံမှန်အဆက်စားနေတဲ့လူတွေဒါတော့မခံနိုင်ဘူးအဲ့လိုမျိုးဆိုတော့ဟိုနိုင်ငံမှာကအစားအသောက်ကတော်တော်ကြီးကိုအဆင်မပြေတဲ့တဲမှာပါတယ်ပြီးတော့ဟိုနိုင်ငံမှာကျွန်တော်တို့မြန်မာနိုင်ငံလိုမျိုးဒီတရုတ်အစားအစာတွေထိုင်းအစားအစာတွေအရန်မပေါ်နေဘူးပေါ့နော်ရှိလားဆိုတော့ရှိကောင်းရှိလိမ့်မယ်ဒါပေမဲ့ကျွန်တော်ရှာတာလည်းမတွေ့တာလည်းဖြစ်မယ်ပေါ့နော်ကျွန်တော်တို့ကအစားအသောက်ရန်တောင်းကျန်တဲ့လူဆိုတော့ဟိုမှာသွားပြီးတော့ကျွန်တော်တရုတ်အစားအစာတရက်စစ်မှာစားမိတယ်ပေါ့နော်ဆိုင်ရဲ့ rating ကိုလည်းကြည့်တော့ rating ကလည်းအရန်ကောင်းတယ်ကောင်းတယ်ဆိုတော့မှာစားပြီးတစ်ပတ်လောက်ကျွန်တော်အန်တာမပြီးတော့ဘူးလုံးဝအဲ့နှာခေါင်းနဲ့ပါးစပ်ထဲမှာအဲ့အရာသားနဲ့အနံ့တွေကဆွဲနေတယ်အဲ့တော့အများကြီးမစားဘူးနည်းနည်းလေးပဲဟိုနှမျောလို့တာတဝက်လောက်မဆိုစားတယ်ဒါမှစားပြီးတော့တစ်ပတ်လောက်လုံးဝအန်တာအသေးအန်တာလုံးဝစားလိုက်ဘယ်အစားအစာမှမဝင်တော့တဲ့အနေထားတွေပဲဖြစ်သွားတယ်အဲ့လိုမျိုးဆိုအစားတောက်ကလုံးဝအဆင်မပြေတဲ့အနေထားမှာရှိနေတယ်အိန္ဒိယကအဲ့ဒါတခုပေါ့နော်ပြီးတော့ဟိုနိုင်ငံမှာကျွန်တော်တို့ပိုင်ဆိုင်မှုတွေပါတွေဝယ်မယ်ဆိုလို့ရှိရင်အခွန်ကိစ္စဘာညာကအရန်ဆိုးတယ်ဟိုနိုင်ငံမှာကျွန်တော်တို့အိမ်တွေပါတွေဝယ်မယ်ဆိုလို့ရှိရင်တော်တော်ဆိုးတာပေါ့နော်အခွန်ဆောင်ရတာဘာညာအရန်ကြီးတိုင်ပတ်တယ်ပြီးတော့အိန္ဒိယမှာဘဏ်အကောင့်ကကျွန်တော်တို့လွယ်လွယ်လေးဖွင့်လို့မရဘူးကျွန်တော် Ocean ရှိတဲ့လူကတော့ဖွင့်လို့ရတယ်ပေါ့နော်အစိုးရဘဏ်တွေမှာသွားပြီးဖွင့်လို့ရတယ်ဒါပေမဲ့အဲ့ဒီဘဏ်အကောင့်ဖွင့်တာတွေကလည်းစောက်ပြဿနာရှိတာဘာရှိလဲဆိုတော့ဟိုငွေလွှဲတဲ့အချိန်တွေပါဒီမှာသတိမထားမိရင်သူကဘဏ်အကောင့်ပိတ်ချပလိုက်တာတွေရှိတယ်အဲ့ဒါတွေကြုံရတတ်တယ်ပေါ့နော်အဲ့လိုမျိုးကြုံပြီဆိုရင်တော့နားကားပြီအဲ့ဒါဘာလို့လဲဆိုတော့သူကပြန်ဖွင့်ပြဖို့လည်းမသေးကြတော့ဘူးအဲ့လိုမျိုးခြေနေရှိတယ်အဲ့ပြဿနာတွေလည်းရှိတယ်အဲ့ဒါတွေလည်းကြုံရနိုင်တယ်အဲ့ဒါတွေကသတိထားရမယ့်အချက်တွေပေါ့နော်ပြီးသွားပြီဆိုလို့ရှိရင်အိန္ဒိယမှာကျွန်တော်တို့တချို့ဟာတွေကပါပြဿနာရှိသေးလဲဆိုလို့ရှိရင်နည်းနည်းဟိုဘယ်လိုပြောမလဲဇယိုက်ဆန်တဲ့နေရာတွေရှိတယ်ပေါ့နော်နေရာတွေရှိတယ်ဇယိုက်ဆန်တဲ့လူတွေရှိတယ်အခုပြောမှဆိုဖြဲမယ်ပေါ့နော်အမင်းပါကောင်လဲငါပါကောင်လဲဆိုတဲ့ပုံစံမျိုးတွေပေါ့နော်အခုလူတယောက်သွားနေနေအခုသူတို့ဒီမှာကဒီတုတ်ပေါ့နော်မြန်မာနိုင်ငံမှာတုတ်ပေါ့ဟိုမှာတော့အော်တိုလို့ခေါ်တယ်အဲ့ဒီဟာကိုသွားပြီးစီးမယ်ပါညာဆိုလို့ရှိရင်အဲ့လူတွေနည်းနည်းလေးသတိထားရတယ်အန်ဒီရရမ်းများတယ်ဟိုဘယ်လိုပြောမလဲဟိုရက်ွက်လူမိုက်တွေကတုတ်ဆွဲစားနေတဲ့ပုံစံမျိုးပေါ့နော်သူတို့အနေထားကိုကြည့်မှဆိုလို့ရှိရင်စကားပြောလဲချမ်းတယ်အရန်ကြီးစိတ်ထားကောင်းတဲ့လူတွေပါလေရှိတယ်ဟိုလိုမျိုးအကုန်လုံးကိုကျွန်တော်တို့ပြောလို့မရဘူးဘာလို့လဲဆိုတော့တချို့တွေဆိုလို့ရှိရင်စိတ်ထားတော်တော်လေးကောင်းတယ်သွားရတာရှင်းပြတယ်ပြူတယ်စကားပြောရင်ပြေးလေးပြောတယ်ပါညာအဲ့လိုမျိုးလည်းရှိတယ်ဒါပေမဲ့တချို့တွေကြတော့နည်းနည်းလူမိုက်ဆန်တယ်ဇယိုက်ဆန်တယ်ဟိုပတ်စံပို့တောင်းတာတွေပြီးလို့ရှိရင်ဟိုဖြဲလာရဲလာပုံနဲ့စကားပြောတာတွေအဲ့လိုမျိုးသူတို့တုတ်စီးဖို့ပြောလို့သူတို့မစီးဘူးဆိုလို့ရှိရင်လူကိုနည်းနည်းဟိုဆဲတာတို့ဘာလို့အဲ့လိုမျိုးတွေပေါ့နော်အဲ့လိုမျိုးဟာတွေလည်းအများကြီးကျွန်တော်ကြုံသွားတဲ့အချိန်မှာကြုံခဲ့ရတာတွေလည်းရှိတယ်အဲ့တော့ okay အကျဉ်းမြင့်ပေါ့နော်ကျွန်တော်တို့အိန္ဒိယနိုင်ငံအကြောင်းအခုချိန်လောက်ဆိုသိလောက်ပြီဒီလိုချိန်နေမျိုးမှာကျွန်တော်တို့အိန္ဒိယကိုသွားပြီးနေမယ်ဆိုရင်လိုအပ်ချက်ပထမဆုံးလိုအပ်ချက်ကကျွန်တော်တို့ခုနပြောသလို long term visa ပေါ့နော်ဒါကတော့ ocean တခုရှောက်လိုက်ရင်တော့အဆင်ပြေတယ်အိန္ဒိယနိုင်ငံသားအိန္ဒိယဆိုတဲ့ဒီဟာမှတ်ပုံနေမှာ Indian ပါနေရင်တော့ဒီ long term visa ocean ကိုရှောက်လိုက်ပါရှောက်ပြီးလို့ရှိရင်သွားနေလို့ရတယ်ကိုယ်အနေနဲ့ကိုအိမ်ကန်းတစ်ခန်းငှားမယ်မဆိုဝယ်မယ်မဆိုလုပ်လို့ရတယ်တခုတတိတာမှာငှားတဲ့ဈေးနှုန်းကဈေးရမ်းကြီးတယ်အိန္ဒိယနိုင်ငံမှာအိမ်ငှားတဲ့ဈေးနှုန်းကမြန်မာနိုင်ငံထက်ဈေးကြီးတယ်အဲ့တော့အိမ်ငှားလို့ရတယ်ပြီးသွားပြီဆိုလို့ရှိရင်သွားဖို့လာဖို့ public transport သုံးလို့ရတယ်ဒါပေမဲ့သူကဘယ်လိုပြောမလဲဆိုတော့အရင်ကြီးတွင်ကြဲကြဲသုံးလို့ရတဲ့ဟာတွေမှာမပါသလိုအရင်ကြီးကောင်းတယ်ပေါ့နော်ဟို aircon bus တွေပါတယ်မဟုတ်နေဘူးတော့ public transport ကနည်းနည်းရွဲတယ်အဲ့တော့ public transport တွေပါတယ်မသုံးနိုင်တဲ့လူမြန်မာနိုင်ငံမှာကောင်းကောင်းကြီးနေပြီးတော့မှဟိုမှာသွားနေမဲ့လူဆိုရင် public transport တွေပါတယ်တေချာပေါက်သုံးလို့ရမှာမဟုတ်ကျွန်တော်ဆိုအိန္ဒိယမှာတနည်းနည်းပါလောက်နေလာတယ် public transport ဆိုလို့ရှိရင်ဘတ်စကားတစ်ခါမှမစီးခဲ့ဘူးဟိုလုံးဝဟို auto တောင်မှမဟုတ်ပေါ့နော်ကျွန်တော်တို့ကတော့ဆိုင်ကယ်ငှားစီးလို့ရတာတွေရှိတယ်လို့မျိုးဆိုင်ကယ်ငှားစီးတယ်ခရီးဝေးသွားရင် expert လက်မှတ်ဖြတ်ပြီးသွားတယ်ပေါ့နော်အဲ့လိုပုံစံမျိုးသွားတာများတယ်အဲ့လိုမျိုးဆိုတော့ဟိုမှာသွားပြီးနေမယ်ဆိုလို့ရှိရင်အပီးနေမယ်ဆိုလို့ရှိရင်ဆိုင်ကယ်တစ်စီးလောက်ဖြစ်နိုင်ဝယ်ထားပေါ့နော်
မြန်မာငွေနဲ့ကြည့်မှဆိုရင်350 360လောက်ဆိုရင်ဆိုင်ကယ်တစ်စီးကောင်းကောင်းရတယ်အဲ့တော့ဆိုင်ကယ်တစ်စီးလောက်ဝယ်ထားလို့ရတယ်အိမ်ငါးပြီးနေလို့ရတယ်တွားပြီးတော့ long term နေလို့ရတယ်ပေါ့နော်အဲ့ဒီအချိန်မှာဘာလဲဆိုတော့ခုနကကျွန်တော်ပြောသလိုရက်ကွက်တစ်ခုနဲ့တစ်ခုမကွာတဲ့ကွာတဲ့အချက်တွေအများကြီးရှိတယ်ပေါ့နော်အဲ့တော့ကိုဘယ်လိုမျိုးရက်ကွက်မှာနေခြင်းလဲကိုအခြေခံပြီးတော့ကိုရက်ကွက်တေချာလေးရွေးဖို့လိုတယ်အဓိကကိုပညာနဲ့အလုပ်လုပ်မဲ့လူဆိုလို့ရှိရင်ရက်ကွက်တန်လေးတေချာလေးရွေးပြီးနေဖို့လိုတယ်တချို့ရက်ကွက်တွေကြတော့လုံးဝမတန်ဘူးလုံးဝအဆင်မပြေတာတွေရှိတယ်အဲ့တော့ကိုရက်ကွက်လည်းတေချာရွေးရမယ်ခုနကပြောသလိုအိမ်ငားတာပါညာလည်းတေချာလေးကြည့်ဖို့လိုတယ်ပြောရင်ကိုအနေနဲ့ကိုဆိုင်ကယ်တစ်စီးလောက်မဆိုကားတစ်စီးလောက်မဆိုဝယ်ထားတင်တဲ့နိုင်ငံတွေမှာပါတယ်နော်ပုံမှန်ကားတွေဆိုင်ကယ်တွေဈေးရန်တက်တာတွေအဲ့တော့ဝယ်ထားလို့တော့ရတယ်ပေါ့နော်ပြဿနာမရှိဘူးအခုကားတစ်စီးလောက်ဆိုလို့ရှိရင်300 150လောက်ရှိရင်ဝယ်လို့ရပြီပေါ့နော်အဲ့လိုအနေအထားမျိုးမှာရှိတယ်အဲ့တော့ကျွန်တော်အနေနဲ့အကြံပေးချင်တာကအိန္ဒိယနိုင်ငံနေလို့မရဘူးလားဆိုနေလို့ရတယ်ဒါပေမဲ့ကျွန်တော်ကတော့50-50ပေါ့နော်50-50ကိုအနေနဲ့ကိုကလုံးဝအိန္ဒိယမှာအိန္ဒိယကိုကအိန္ဒိယစကားတက်တယ်ကိုကအိန္ဒိယနိုင်ငံမှာနေခြင်းတယ် feeling တစ်ခုပေါ့နော် feeling တစ်ခုအိန္ဒိယနိုင်ငံမှာနေခြင်းတယ်ဆိုတဲ့ feeling ရှိရင်ပထမဦးဆုံးတော့ကျွန်တော်ပြောသလိုမျိုးအစားမှာသွားပြီးတော့အကုန်လုံးဝယ်ပြီးတော့မနေလိုက်နဲ့ပေါ့အရင်ဆုံးတစ်လားလောက်သွားဆန်းနေကြည့်ကိုအတွက်အဆင်ပြေလားမဆင်မပြေဘူးလားပြီးတော့မှအဆင်ပြေတယ်ဆိုမှဆက်ပြီးတော့ proceed လုပ်ပေါ့နော်အဆင်မပြေဘူးဆိုရင်တော့အစားမှာတွေကဝယ်ထားလိုက်တဲ့အတိုင်းပတ်ကုန်မယ်အဲ့လိုမျိုးခြေနေရှိတယ်အဲ့တော့ကျွန်တော်ကတော့ကောင်းတာလည်း90%ရှိသလိုမကောင်းတာလည်း90%ရှိတယ်ကျွန်တော်သွားတော့ဆိုလို့ရှိရင်ကျွန်တော်ခရီးတွေအများကြီးသွားဖြစ်တယ်အိန္ဒိယနိုင်ငံထဲမှာအများကြီးပေါ့နော်တစ်နှစ်လုံးကျွန်တော်အတွက်လုံးဝ tourist year ပုံစံမျိုးပေါ့နော်လုံးဝတစ်နှစ်လုံးကိုကျွန်တော်ခရီးတွေပတ်သွားတယ်အိန္ဒိယနိုင်ငံတော်တော်များများခရီးတွေသွားဖြစ်သွားတယ်အဲ့တော့ကျွန်တော်ကတော့အိန္ဒိယနိုင်ငံမှာအကြိုက်ဆုံးတစ်ခုကိုပြောပါဆိုလို့ရှိရင်ဒီ tourism place တွေပေါ့နော်ကျွန်တော်ကဒီရှေးဟောင်းနဲ့ပတ်သက်တဲ့အားတွေအရင်ကြီးစိတ်ဝင်စားတယ်ဒီတမိုင်းဝင်အဆောက်အဦတွေဒီတမိုင်းနဲ့ပတ်သက်တဲ့အချက်လက်တွေပေါ့နော်ဒါတွေနဲ့ပတ်သက်ပြီးကျွန်တော်စိတ်ဝင်စားတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကတော့အိန္ဒိယနိုင်ငံမှာတော်တော်လေးကိုခရီးသွားတဲ့နေရာမှာတော့ပြောခဲ့တယ်ကျွန်တော်လေ့လာခြင်းတဲ့ဟာတွေတော့အများကြီးလေ့လာခဲ့တယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်တဲ့ဗီဒီယိုတွေလည်းကျွန်တော်အများကြီးမတင်ရသေးရအောင်အများကြီးရှိတယ်ပေါ့နော်ကျွန်တော်ဖြည်းဖြည်းချင်းတင်ပေးပါမယ်ကျွန်တော်လည်းမအားတာနဲ့မတင်ဖြစ်ဘူးအဲ့ဒါလေးလည်းကျွန်တော်တင်ပေးမယ်ကျွန်တော်မကြိုက်တာတကူကတော့အဲ့လိုမျိုးခုနကလိုမျိုးရက်ကွက်တစ်ခုနဲ့တကူကဒီ standard မတူတာတွေပြီးရင် public transport အဆင်မပြေတာတွေတချို့လူတွေရဲ့နည်းနည်းလေးဇယိုက်ဆန်တဲ့လုပ်ရက်တွေစကားပြောတဲ့ပုံစံတွေအဲ့ဒါမျိုးတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ကမကြိုက်ဘူးပေါ့နော်အဲ့တော့ကျွန်တော်တစ်နှစ်လောက်နေခဲ့တဲ့အချိန်မှာကျွန်တော်ကြိုက်တာတွေလည်းရှိသလိုမကြိုက်တာတွေလည်းရှိတယ်ကျွန်တော်တီးခံပြီးနေခဲ့ရတာတွေလည်းရှိသလိုကျွန်တော်အဆင်ပြေလို့နေခဲ့ရတာတွေလည်းရှိတယ်ကျွန်တော်လုံးဝမြန်မာနိုင်ငံထက်တာတယ်ကွာလို့တွေးခဲ့တာတွေလည်းရှိတယ်မြန်မာနိုင်ငံတော်ဒီထက်တာတယ်ကွာလို့တွေးခဲ့တာတွေလည်းရှိတယ်ပေါ့နော်အဲ့တော့ဒီနိုင်ငံရှင်းမယ်ဆိုလို့ရှိရင်တော့မြန်မာနိုင်ငံကတော့တန်ရှင်းတယ်လို့ကျွန်တော်တို့ပြောလို့ရတယ်အိန္ဒိယကတော့တန်ရှင်းမှုနည်းနည်းတယ် maintenance နည်းတယ်ဒါပေမဲ့developing မှာတော့မြန်မာနိုင်ငံထက်ကိုတိုးတက်နေတဲ့နိုင်ငံတွေမှာပါတယ်ပညာရေးမှာရောနီးပညာပိုင်းမှာရောပေါ့နော်မြန်မာနိုင်ငံထက်တော့အများကြီးတိုးတက်နေတယ်အဲ့တော့ကောင်းတာလည်းရှိတယ်လို့ဆိုးတာလည်းအိန္ဒိယနိုင်ငံမှာအများကြီးရှိနေတယ်50-50ပဲအဲ့တော့မြန်မာနိုင်ငံမှာနေထားတဲ့လူတယောက်ကဟိုမှာသွားနေရင်အဆင်ပြေနိုင်တဲ့လူလည်းရှိတယ်လို့အဆင်မပြေနိုင်တဲ့လူလည်းရှိတယ်တချို့တီးခံပြီးနေနိုင်တဲ့လူဆိုရင်တော့အဆင်ပြေသွားမယ်မဟုတ်ဘူးငါတော့မတီးခံနိုင်ဘူးကွာငါမြန်မာနိုင်ငံမှာနေလို့နေခဲ့တာကွာဆိုရင်တော့အိန္ဒိယမှာသွားနေပေါ့နော်အခြားနိုင်ငံရွေးပေါ့စင်ကာပူတို့ထိုင်းတို့တခုခုရွေးပြီးတော့သွားနေတင်တယ်အဲ့တော့ကိုကမဟုတ်နေကြည့်မယ်တီးခံလို့ရတော့တီးခံမယ်ကွာဆိုရင်တော့အိန္ဒိယနိုင်ငံကိုသွားနေကြည့်ပါဘာဖြစ်လို့အိန္ဒိယနိုင်ငံအရန်ကျဲတဲ့ပုံမှာကိုယ့်ဘက်ကိုဘယ်လိုပြောမလဲစိတ်ထွက်ပေါက်အများကြီးရှိတယ်စင်ကာပူလို့ပါလို့ဆိုလို့ရှိရင်တေးလေးပြောမှဆိုလို့ရှိရင်5 ရက်ပတ်လိုက်လို့ရှိရင်ပဲပြောက်သွားလို့ပြောက်သွားမှမသိပတ်စရာလည်းဘာမှမရှိတော့အဲ့လိုနိုင်ငံပေါ့နော်အဲ့လိုမျိုးဆိုတော့အိန္ဒိယနိုင်ငံမှာသွားပြီးနေလုံးဝပတ်စရာ share ပေါ်တယ်လုံးဝမကုန်ဘူးပေါ့နော်ကျွန်တော်ဆိုလို့ရှိရင်တော်တော်ပတ်ခဲ့တာအဲ့ဒါတော့မကုန်သေးဘူးကျွန်တော်ထပ်ပြီးတော့အိန္ဒိယ trip တွေပါကျွန်တော်ထပ်သွားဖို့ရှိသေးတယ်အိန္ဒိယနိုင်ငံမှာကျွန်တော်ပတ်ဖို့အများကြီးကြံနေသေးတယ်ပေါ့နော်အဲ့လိုမျိုးဆိုနောက်တစ်နှစ်စာနှစ်နှစ်စာလောက်ပတ်ဖို့ကြံနေသေးတဲ့အနေအထားမှာရှိတယ်အဲ့တော့အိန္ဒိယနိုင်ငံကိုနေမယ်ဆိုရင်ကျွန်တော်ခုနပြောသလို50-50ရှိတယ်နေကြည့်တင်တယ်မနေကြည့်တင်ဘူးကိုယ့်အကိုဆုံးဖြတ်လို့ရတယ်သွားပြီးတစ်လားလောက်တော့နေကြည့်ပေါ့နော်လုံးဝတီးမခံနိုင်တဲ့လူကတော့မနေနဲ့ပေါ့ဒါဘာလို့ဆိုတော့လုံးဝတီးမခံဆိုတော့နေလို့ရတယ်မှာမပါနေဘူးအိန္ဒိယကတော့ဒါကတော့ကျွန်တော်ရဲ့အမြင်ပေါ့နော်โอเคနောက်ထပ်ဗီဒီယိုတစ်ခုမှာကျွန်တော်အခြားနေခဲ့ဘူးတဲ့နိုင်ငံတွေနဲ့ပတ်သက်ပြီးတော့ကျွန်တော် sharing လုပ်ပေးသွားမယ်ပြီးသွားရင်ကျွန်တော်မနေဘူးတဲ့နိုင်ငံတွေရှိတယ်ကျွန်တော်မသွားဘူးတဲ့နိုင်ငံတွေပေါ့နော်ကျွန်တော်မသွားသေးတဲ့နိုင်ငံတွေအဲ့နိုင်ငံတွေကိုသွားဘူးထားတဲ့ကျွန်တော်မိတ်ဆွေတွေလည်းရှိတယ်သူတို့ရဲ့ experience တွေကိုလည်းကျွန်တော်ရဲ့ channel ကနေပြီးတော့နောက်ပိုင်းမှာကျွန်တော် sharing လုပ်ပေးသွားဖို့ကျွန်တော်စီစဉ်ထားပါတယ်အဲ့တော့ကျွန်တော်ရဲ့ channel ကို subscribe လုပ်ထားပေးကြပါ TikTok ကနေကြည့်တယ်ဆိုလို့ရှိရင် TikTok ကို follow ထားဖို့တောင်းဆိုလိုက်ပါတယ်နောက်ထပ်ဗီဒီယိုတွေနဲ့အတူပြန်တွေ့ပါမယ် see you